ဲ့တော့မင်္ဂလာပါမြန်မာပြည်သူပြည်သားတွေအားလုံးမင်္ဂလာပါเนาะကျွန်တော်တို့ပါဇက်ကတော့ဒီမင်္ဂလာပါဆိုတဲ့စကားကတော့ကျွန်တော်တို့ပြောရမယ်မပြောလို့တော့မဖြစ်ဘူးပြောကိုပြောရမယ်ဘာဖြစ်လို့လဲဆိုကုပြည်သူပြည်သားအချင်းချင်းနှုတ်ဆက်တယ်တံမိုးထားတယ်ချစ်ခင်တယ်လေးစားတယ်အဲအဲ့ဒီအရာကိုကိုစားပြုတဲ့စကားလုံးတစ်လုံးဖြစ်တယ်เนาะအဲ့တော့ဘယ်နိုင်ငံပဲရောက်ရောက်ဘယ်ဒီသားပဲရောက်ရောက်ဘာဒီပဲလုံးလုံးကုမြန်မာနိုင်ငံရဲ့တံမိုးကိုမမိပါနဲ့လို့ဒါကျွန်တော်တို့ကနေပြောမှဒါတော်လိုင်းမိသားစုအတိုင်းဝိုင်းကနေပြောမှဒါလက်ဆင့်ကံပြစီခင်ဗျကဲမိပါညီကိုမောင်နှမတွေဒီနေ့ဒါအထူးပေါ့နော်အာမြန်မာပြည်သူပြည်သားတွေအတွက်ဒါကျွန်တော်တို့မြန်မာပြည်သူပြည်သားတွေအတွက်ဝမ်းသာစရာသတင်းလေးတော့ရှိပါတယ်မြန်မာပြည်သူပြည်သားတွေတဲမှာဘလို့မျိုးမြန်မာပြည်သူပြည်သားတွေအတွက်ကိုဝမ်းသာစရာသတင်းရှိတာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ရွှေပြောင်းအလုပ်သမားတွေအတွက်ကိုဝမ်းသာစရာသတင်းလေးရှိပါတယ်။အဲ့ဒါကပါလဲဆိုလို့ရှိရယ်အာကျွန်တော်တို့ဒီထိုင်းနိုင်ငံကိုရောက်လာတဲ့ပေါ့နော်အကြောင်းအမျိုးမျိုးကြောင့်ရောက်လာတဲ့အာရွှေပြောင်းမြန်မာပြည်သူပြည်သားတွေအားလုံးအတွက်ပေါ့နော်အာသူတို့တွေအတွက်ကိုတရားဝင်ပေါ့နော်ဒီဗတ်ရိုက်ပေးဖို့ဟာကတဲ့ဖြစ်လာပြီဆိုတော့မှကျွန်တော်တို့သတင်းတွေတက်လာပါပြီ။နော်ဗတ်ရိုက်ပေးဖို့အတွက်ဒါသတင်းတွေတက်လာပါပြီ။ဒါကတော့ဝမ်းသာစရာသတင်းပါပဲเนาะအာထိုင်းရဲ့ကျေးဇူးတရားပေါ့เนาะမြန်မာနိုင်ငံမှာဒီလိုမျိုးနိုင်ငံကြီးအခက်အခဲတွေဖြစ်တယ်အကြက်တဲတွေဖြစ်တယ်စီးပွားရေးအကြက်တဲတွေဖြစ်တယ်เนาะဒီလိုကြားနေတဲ့ကနေပြီးတော့မှဘဝပေါင်းစုံအခြေအနေပေါင်းစုံပတ်ဝန်းကျင်ပေါင်းစုံအနေရုန်းကန်ပြီးတော့မှထိုင်းနိုင်ငံဘက်ကိုတက်လာတဲ့အခါမှာအခက်အခဲအမျိုးမျိုးရှိတယ်အဲ့ဒီအခက်အခဲတွေကလေအများကြီးပဲเนาะအဲ့ဒါသမလုံးနဲ့အဲ့ဒါလက်ကြီးကောင်လို့ခေါ်တယ်နော်အခက်ခဲတွေပေါင်းမြောင်များစွာကိုကြော်လွားခဲ့ရတာအဲ့တော့ဟိုဘယ်လိုပြောမလဲတော်တော်လေးဒုက္ခရောက်ခဲ့ရတဲ့ဘဝအခြေအနေတွေအများကြီးကိုကျွန်တော်ဖြတ်တန်းရတာပေါ့နော်အခုဆိုလို့ရှိရင်တော့ထိုင်းရောက်ရွှေမြမာတွေအတွက်ကိုမှမှအာဒီဗတ်ရိုက်ပြီးမယ်ဆိုတော့သတင်းကတော့ဒါကြာလာပါပြီအဲ့တော့ကျွန်တော်တို့ကပြောချင်တာတကူကပြည်သူအုပ်ချုပ်ရေးဖြစ်တယ်ပြည်သူအုပ်ချုပ်ရေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြည်သူတွေအချင်းချင်းပဲဒီအကြောင်းတရားတွေကိုလက်ဆင့်ခံရမယ်ပြောရမယ်နောက်ပြီးတော့မှဒီအရာတွေကိုဒါကျွန်တော်တို့တွေအားလုံးကအာကိုမြန်မာပြည်သူပြည်သားတွေကိုနော်အာဖတ်ရိုက်တဲ့အခါမှာလည်းစိတ်ရှိလက်ရှိနဲ့ကျွန်တော်တို့ရလက်တွဲခေါ်ပေးပါလို့အထူးမြတ်တမ်းရခိုင်အပ်ချင်ပါတယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့မြန်မာနိုင်ငံမှာနိုင်ငံရေးအခြေအနေမကောင်းဘူးနော်စီဝိုင်းအခြေအနေလည်းမကောင်းတဲ့ခါကျတော့ဟောဘလို့လဲကို့မိသားစုတွေအခြေအနေတွေအမျိုးမျိုးအကြားနေပါမှာရုံထွက်ပြီးတော့မှထိုင်းနိုင်ငံဘက်ကိုတက်လာကြတာဖြစ်တဲ့အတွက်ကြောင့်ထိုင်းကိုစားရောက်တဲ့ခါမှာကြုံရတဲ့အခက်အခဲကဘာသာစကားပြဿနာတွေတက်တာတွေရှိရယ်ပတ်ဝန်းကျင်မှာရေကြောမြေကြောမလိုက်သေးတာတွေရှိရယ်ဆိုတော့မြန်မာပြည်သူပြည်သားတွေအတွက်ကအခက်အခဲတွေအပေါင်းအများကရှိရယ်နော်အလုတ်ကူလည်းဒါတရားဝင်လောက်ရတဲ့အလုပ်တွေရှိတယ်လို့တရားမဝင်လုပ်နေရတဲ့အလုပ်တွေလည်းရှိတယ်။เนาะအဲ့တော့အတက်နိုင်ဆုံးကျွန်တော်တို့မြန်မာပြည်သူပြည်သားအချင်းချင်းပေါ့เนาะလက်တွဲခေါ်ပေးပါစိတ်ရှိပေးပါပြဿနာတွေဖြစ်လို့ရှိရင်လည်းကျွန်တော်တို့ညီကိုမောင်နှမစိတ်တက်အပြည့်ထားပေးပါလို့เนาะဟိုထိမ့်ပေးပါเนาะဟိုဘာဖြစ်လို့လဲဆိုတော့ပြဿနာထိုင်းမှာအကြိမ်ပြဿနာတက်လို့ရှိရင်ဒါဂျပန်ပလိတ်မဟုတ်ပါဘူးနော်ယူနင်းဆိုတဲ့အကောင့်ပိုင်ရှင်ကျွန်တော်တို့တေးတေးကြကြကြည့်အာယုံစကားလာမလွဲနဲ့နော်တခါတလေကြလို့ရှိရင်လေကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့မြမယိုးရအုတ်ထုတ်လေးကိုစောင်းပေးထားတဲ့အခါမှာလေခင်ဗျားတို့ကမြမယိုးရအခြေအနေနဲ့ပတ်သက်တဲ့ဟာတွေကိုမလေ့လာဘူးမလိုက်စားအောင်အဲ့ဒါခင်ဗျားတို့ရဲ့အားနဲ့ရဲ့ကျွန်တော်တို့ဒီအုတ်ထုတ်လေးတွေစောင်းထားတာကြည့်ဒါဘာနဲ့လုပ်ထားတာလဲဘာလဲဒါမြမအငွေ့အသက်ကိုပေးတာနော်ဒီနေ့ဒီချိန်ဒီအထီးမှန်လည်းမသိအမှန်မှန်လည်းမသိနော်ဟေးတခါကျရင်ရှက်ဖို့ကောင်းတယ်နော်ဘာမှမတူဘူးဒါတကယ်ဟိုဟာဝါရက်ကလေးတွေနဲ့လှုပ်ထားတဲ့အုတ်ထုတ်ဖြစ်တယ်နော်ရိုးရလည်းမသိဘာလည်းမသိညာလည်းမသိရှက်စရာတိတ်ကောင်းတယ်အဲ့ဒါတွေကိုကျွန်တော်တို့ကသတိထားပါလို့ကျွန်တော်တို့အနေနဲ့ဒါကျွန်တော်တို့ပြောပြခြင်းပါတယ်နော်အဲ့တော့စကားပြောတာကအဲ့ comment တစ်ခုကြောင်းနည်းနည်းလေးတော့လမ်းကြောင်းတက်ကနည်းနည်းလွဲသွားတယ်အားလုံးကိုတောင်းပန်ပါတယ်เนาะအဲ့တော့ကျွန်တော်တို့ပြောပြချင်တာတကူက
အလူပေါ့ထိုင်းကိုစားရောက်လာတဲ့မြန်မာပြည်သူပြည်သားတွေဒီအနေနဲ့ကသူတို့မှာဘာသာစကားအားနည်းချက်တွေရှိမယ်ပတ်ဝန်းကျင်ဒေတန္တရအထိအတွေ့အားနည်းချက်တွေရှိမယ်နော်ဘဝကိုအောက်ခြေကနေဖြတ်တန်းလာတဲ့လူတွေကပို့ပြီးနားလည်မယ်လို့သဘောနားလည်မယ်လို့ထင်တယ်နော်အဲ့တော့ထိုင်းဆက်ဆံရောက်ခြင်းဘယ်သူမှအဆင်မပြေပါဘူးအားလုံးအခက်အခဲကိုစီရှိပါတယ်အကြက်တဲကိုစီရှိပါတယ်အဲ့ဒါကိုမြန်မာပြည်သူပြည်သားအချင်းချင်းအခွင့်အကောင်းမယူမိပါစေနဲ့ကျွန်တော်တို့လက်တွဲခေါ်ပေးပါစိတ်တော်တဘာဝပြေဝစွာနဲ့လက်တွဲခေါ်ပေးပါပြီးတော့ကျွန်တော်တို့ဒီကတော်လိုင်းလုပ်တယ်ဆိုတာနိုင်ငံရေးလုပ်တယ်ဆိုတာကအကြမ်းစစ်ကောင်စီရဲ့လက်အောက်ကနေကျွန်တော်တို့မနေချင်လို့တော်လိုင်းလုပ်ကြတာဖြစ်တယ်နော်နိုင်ငံရေးလုပ်ကြတာဖြစ်တယ်အဲ့တော့အုတ်ချုပ်ရင်းနဲ့ပတ်သက်ပြီးတော့ပြည်သူမှပြည်သူအချင်းချင်းပဲသွားရတော့မှာနော်အဲဒါလေးကအမြင်မတော်ဘူးကျွန်တော်တို့ပြည်သူအချင်းချင်းပဲထင်ရတော့မှာဒါလေးကအဆင်မပြေဘူးပြည်သူမှပြည်သူအချင်းချင်းကျွန်တော်တို့တွေကညှိနှိုင်းပြီးတော့မှလက်တွဲခေါ်ရမယ်အဆင်ပါနေရမြန်မာပြည်သူပြည်သားနေလို့ကြောင့်ဒါတွေကဖြစ်ကုန်ပြီနေလို့ကြောင့်ဒီလိုတွေဖြစ်ကုန်ပြီဆိုတာထက်ပေါ့နော်ကျွန်တော်တို့ဖြစ်ပြက်လာတဲ့အရာတွေကိုကြည့်ချင်းအပြည့်အော်ကိုမြန်မာပြည်သူပြည်သားအချင်းချင်းဘလို့ထင်မလဲဘလို့ထင်ကြောင်းမလဲဘာလို့ပြင်းကောင်းမလဲမြန်မာပြည်သူပြည်သားတွေတဲ့ဘလို့ပုံစံမျိုးလေးတွေအဆင်ပြေအောင်လုပ်ပေးမလဲအဲအဲ့အမျိုးအကောင်းဆုံးအကြံပြုတဲ့အတွေးခေါ်တွေကိုအများကြီးတိဆောက်ပေးနိုင်ဖို့အတွက်လိုအပ်ပါတယ်နော်အဲ့တော့ထိုင်းကိုရောက်လာကြတဲ့မြန်မာပြည်သူပြည်သားတွေကတန်းတန်းချီရှိတယ်နော်တန်းတန်းချီရှိတဲ့အတွက်ကြောင့်ကျွန်တော်အတက်နိုင်ဆုံးစိတ်ရှည်ပေးဖို့လိုတယ်နောက်ပြီးတော့မှသူတို့ရဲ့အမြင်တွေအတွေးအခေါ်တွေအားလုံးကိုကျွန်တော်တို့တွေကအချိန်တစ်ခုကိုယူပြီးတော့မှကျွန်တော်တို့တွေအများကြီးပဲပြည်သူမှပြည်သူအများကြီးထိန်းပြဖို့အတွက်လိုအပ်ပါတယ်လို့ဒါကျွန်တော်တို့အနေနဲ့ဒါအကြံပြုချင်ပါတယ်။အတော့မြန်မာပြဿနာဖြစ်တိုင်းမြန်မာပြည်သူပြည်သားအချင်းချင်းဖိတာတွေနှိပ်တာတွေပြောတာတွေဆိုတာတွေအခုလက်တလုံးမှာကျွန်တော်တို့ကြားရပါတယ်။အဲ့ဒါတွေကိုအတတ်နိုင်ဆုံးရှင်းချပေးပါ။အတတ်နိုင်ဆုံးအချင်းချင်းထင်ရမယ်။အတတ်နိုင်ဆုံးအချင်းချင်းကျွန်တော်တို့တွေကညီကိုမောင်နှမတွေလို့ဒါကျွန်တော်တို့ထင်ပေးရမယ်တာဝန်ရှိပါတယ်။နောက်တစ်ခုထိုင်းမှာရောက်နေတဲ့ကျွန်တော်တို့အလုံးနဲ့ပတ်သက်တဲ့ပွဲစားတွေကလည်းဟလာအတတ်နိုင်ဆုံးစည်းလီတွေကိုအတတ်နိုင်ဆုံးရှင်းချပြီးတော့မှစေတနာမြတ်တာရှိထားပြီးတော့မှကို့မြန်မာပြည်သူပြည်သားအချင်းချင်းကိုလက်တွဲခေါ်ပေးကြပါနောက်ပြီးတော့မှကြီးစုပေးပါဆောင်းလျှောက်ပေးကြပါလို့ကျွန်တော်တို့အနေနဲ့ဒါအကြံပြုချင်ပါတယ်ဘာလို့ဆိုတော့ကို့မြန်မာပြည်သူပြည်သားအချင်းချင်းကိုကိုယ်ပဲကြည့်ရမှာကိုယ်ပဲထိန်းချောင်းရမှာเนาะကိုယ်ပဲเนาะစိုးသည့်ပြည့်စေကောင်းသည့်ပြည့်စေမိဘကဲ့သို့ဟလားကိုရီးယားနေပါမှာအကောင်းဆုံးသူတို့ကိုလက်တွဲခေါ်ရမှာဖြစ်ပါတယ်လို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်ပြည်သူအုပ်ချုပ်ရေးဖြစ်တဲ့စိုးလည်းပြည်သူကောင်းပေါ်လာမှာเนาะကောင်းရင်လည်းပြည်သူကောင်းပေါ်လာမှာဆိုတော့ဗပောင်းဆုံးကျွန်တော်တို့တွေအားလုံးကကျွန်တော်တွေစိတ်ရှည်ဖို့အတွက်လိုအပ်ပါတယ်လို့အကြံပြုချင်ပါတယ်เนาะအဲ့တော့လိုင်းရကကျွန်တော်တို့အခက်အခဲတွေရှိတဲ့အတွက်ကြောင့်လိုင်းရနည်းနည်းတော့ကြားတယ်အဲ့ဒါအားလေးပေါ့เนาะအားလေးကိုဒါကျွန်တော်တို့အဓိကပြောချင်ပါတယ်နောက်တစ်ခုကမိဘညီကိုမောင်နှမမြာအဲကျွန်တော်တို့ရအားလုံးလက်တွဲမဖြုတ်ပါနဲ့เนาะအမြဲတမ်းစီလုံးမယ်အမြဲတမ်းညီညွတ်မယ်เนาะတော်လိုင်းကိုလှုပ်တဲ့ခါမှလည်းအတူလှုပ်ကြမယ်ဟာလားအာနာရှင်ကိုချိန်မုန်းတဲ့ခါမှလည်းအတူချိန်မုန်းကြမယ်ဟာလားအမြဲတမ်းစိုးတူကောင်းပတ်ညီကိုမောင်နှမတွေဖြစ်တယ်လို့ဒါကျွန်တော်တို့အနေနဲ့ပြောပြချင်ပါတယ်ပြီးတော့ဘက်ကတော့အခုဖွင့်တဲ့အချိန်မှာအကောင်းဆုံးလှုပ်ပါเนาะလှုပ်တင်လှုပ်တိုက်တာကိုတော်တော်လေးလှုပ်ပါပွဲသားတွေအားလည်းဈေးအများကြီးမယူပါနဲ့လို့အကြံပြုချင်ပါတယ်နော်အခုမြန်မာပြည်သားအချင်းချင်းကိုလေနော်ဈေးတွေအတနိုင်ဆုံးရှင်းချပေးပါညှတာပါထောက်ထားပါလို့ကျွန်တော်အနေနဲ့ပြောပြချင်ပါတယ်တကယ်ဆိုလို့ရှိရင်ဒီကိစ္စတွေအားလုံးအကြမ်းစစ်ကောင်စီမကောင်းတဲ့အတွက်ကြောင့်စစ်အာဏာရှင်တွေမကောင်းတဲ့အတွက်ကြောင့်တိုင်းတစ်ပါးမှာဒီလိုမျိုးအခက်အခဲကြုံရတာဖြစ်တယ်အဲ့လိုမျိုးကြုံလာရတဲ့ပြည်သူပြည်သားတွေအားလုံးကိုပွဲသားတွေအားမှာတစ်ဆင့်ခေါင်းပုံဖြတ်တာတွေနော်โอ้ဖြတ်စားလက်စားလောက်တာတွေကိုအတက်နိုင်ဆုံးရှင်းချပေးပြီးတော့မှကိုမိသားစုကဲ့သို့လက်တွဲခေါ်ပေးပါလို့ကျွန်တော်အနေနဲ့ဒါမေတ္တာရက်ခံပါတယ်เนาะအဲ့တော့ဖွင့်လာတဲ့ဘက်ကိုလည်းဒါเนาะအခွင့်အရေးဆိုတာရတော့အမြန်လှုပ်ထားပါเนาะလှုပ်လို့ရတဲ့နေရာမှာအမြန်လှုပ်เนาะပြီးရင်ကျွန်တော်တို့ဝေါ်ပါမေတ္တာစသေးချစီစစ်မယ်တတိတရားစသေးချစီစစ်မယ်เนาะအလုတ်တရားစသေးချစီစစ်ပြီးတော့မှဘဝတစ်ခုကိုအကောင်းဆုံးပြည့်စုံပြောထောင်းပါလို့အကြံပြုချင်ပါတယ်။နော်အကြံပြုချင်ပါတယ်။
ပြောလဲဘာမှမထူးဘူးဆိုတဲ့စကားလုံးနေလာမပြောနဲ့ခင်ဗျာအဲ့ဒါမြန်မာပြည်သူပြည်သားမပြည်သားလို့เนาะကျွန်တော်ပြောပြမယ်မြန်မာပြည်သူပြည်သားအရေးကမြန်မာပြည်သူပြည်သားတိုင်းနဲ့ဆိုင်တယ်သဘောပေါက်လားခင်ဗျားတို့ဒီချိန်မှာဟိုလူအပြစ်တင်မယ်ဒီလူအပြစ်တင်မယ်ဟိုအဖွဲ့စည်းအပြစ်တင်မယ်ဒီအဖွဲ့စည်းအပြစ်တင်မယ်ဆိုတဲ့စကားမျိုးလို့နေလာမပြောနဲ့သဘောပေါက်လားသဘောပေါက်လားမြန်မာပြည်သူပြည်သားနဲ့ပတ်သက်လာတဲ့အရေးကိစ္စမြန်မာပြည်သူပြည်သားနဲ့ဆိုင်တယ်အဲ့ဒီခိုင်မကြောက်ကိုခင်ဗျားတို့နှလုံးသားထဲမှာနေရာမပေးနိုင်ဘူးဆိုလို့ရှိရင်ခင်ဗျားတို့မြန်မာပြည်မှာမွေးပြီးမြန်မာပြည်သားမပြည်သားလို့ပဲဖြစ်တယ်။သဘောပေါက်တယ်နော်။သဘောပေါက်တယ်နော်။ရှင်းတယ်နော်။နိုင်ငံကြီးသားပြည်သားပါ။သဘောပေါက်လား။နော်။နော်အောက်တန်းသားတွေကမဝင်လာနဲ့ဒါလားခင်ဗျားတို့အောက်တန်းသားစိတ်သက်သမားတွေကမဝင်လာနဲ့ခင်ဗျားတို့ဒီစကားတွေကိုပြောရတဲ့အခါမှာခင်ဗျားတို့ရဲ့နားထဲမှာအဆင်မပြေဘူးဆိုဝင်မလာနဲ့လာလဲနားမထောင်နဲ့ကွန်မန့်လည်းမရေးနဲ့သဘောပေါက်လားခင်ဗျားတို့ရဲ့လူတယောက်ကသူ့ရဲ့ဘဝကိုပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်သူ့အတွေးခေါ်ကိုအရင်ပြောင်းရတယ်သူ့ရဲ့နှလုံးသားခံယူချက်ကိုအရင်ပြောင်းရတယ်သူ့ရဲ့ပတ်ဝန်းကျင်ကိုအရင်ပြောင်းရတယ်သဘောပေါက်လားနားလည်လားခင်ဗျားတို့မြန်မာပြည်သူပြည်သားအချင်းချင်းတွေးပြီးဆိုလို့ရှိရင်နံပါတ်၁တစ်ချက်အကြမ်းမစစ်ကောင်စီရဲ့စိတ်ဓာတ်တွေခင်ဗျားတို့ကသိလာပြီးတော့မှနှိမ်ကျင်ကြတယ်အစင်နှံခွဲကျင်ကြတယ်ဘယ်ရမလဲသဘောပေါက်လားခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့အတွင်းထဲမှာရှိနေတဲ့စိတ်နေစိတ်သဘောထားတွေနဲ့ပြည်သူ့ဘတ်တော်သား live တွေထဲမှာဝင်ပြီးတော့မှ comment မရေးနဲ့ခင်ဗျားတို့ comment ရေးလိုက်တဲ့စကားလုံးတွေကဘယ်ကနေလာလဲဆိုတော့ကျွန်တော်ကသိတယ်ပြည်သူရဲ့ရင်ခွင်ထဲမှာရှိနေတဲ့ပြည်သူဘက်တော်သားတွေကိုပြည်သူအချင်းချင်းပဲကြည့်မယ်ပြည်သူအချင်းချင်းတာဝန်ယူမယ်စိုးတဲ့လူလည်းတာဝန်ယူမယ်ကောင်းတဲ့လူလည်းတာဝန်ယူမယ်ရှင်းရှင်းပဲသဘောပေါက်လားမသိဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီလိုအုပ်စုတစုကောင်းတိုင်းအတွက်ပြည်သူလူထုကအလုံးမလုံးသွားဘူးအားလုံးကောင်းသားရဲ့အတွက်ကိုပဲပြည်သူလူထုကအလုပ်လုပ်သွားရောနေလဲနိုင်ငံရေးအဆင်မပြေတဲ့အတွက်ကြောင့်ဟလားဟိုချင်းမောင်ကြီးနဲ့စားဆိုလဲတို့တွေလည်းချင်းမောင်ကြီးနဲ့စားပါပဲအတူတူပဲကြောတန်းရင်လာမခွဲကြနော်ပြည်သူလူထုကြားထဲမှာကြတော့တပြေးညီပဲအတူတူပဲအဲ့ဒါကိုမင်းတို့တွေလာပြီးတော့မှအစင်တန်းခွဲခြားတဲ့စကလုံးနေမြန်မာပြည်သူပြည်သားအချင်းချင်းချင်းအစဉ်စလန်းခွဲကြတဲ့စကားလုံးတွေတိုင်းရင်းသားတွေရဲ့ဂျားတွေထဲမှာအစဉ်စလန်းခွဲကြတဲ့စကားလုံးတွေကျေးဇူးပြုရလာမှမှန်းတဲ့အဲ့ဒါအောက်တန်းသားစိတ်တက်တယ်မြန်မာပြည်သားလူတော်မှပြောရမှာတော့ရှက်တယ်နော်အဲ့ဒါလေးတွေဒါကျွန်တော်တို့ကတော့ပြောပြချင်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့စိတ်တက်တွေကိုအတတ်နိုင်ဆုံးညှင့်မြအောင်ထားရမယ်နော်စိတ်ထားတွေကိုအကောင်းဆုံးပေါ့မြင့်မြင့်မြတ်မြတ်ထားရအောင်အတတ်နိုင်ဆုံးเนาะအကောင်းတာမကောင်းတာသူ့အပိုင်ကိုယ့်ဘက်ကအတတ်နိုင်ဆုံးအကောင်းဆုံးသောစိတ်ဓာတ်ကိုကိုယ်လှုပ်နိုင်သလောက်ဒါလှုပ်ပေးဖို့အတွက်အရေးကြီးတယ်ဂျန်တဲ့အပိုင်ကသူ့အပိုင်เนาะကိုယ်ပိုင်ဆုံးမြတ်ချက်ဒါကောင်းတယ်ဒါမကောင်းဘူးပြည်သူမှပြည်သူအချင်းချင်းပြောပြသွားမယ်ဒါချိုးတယ်ဒါငန်းတယ်ဒါကတော့အဆင်မပြေဘူးဒါလုံးတော့ပျက်စီးသွားမှာเนาะပြည်သူအချင်းချင်းပဲလက်ဆင့်ကမ်းမယ်เอ้กูมามวยกระเดะอ่ะกูไปซ้อมเพ็ญแจ่ชื่อกูไปซินซาญาณชื่อเจนเนี่ยอปายอ่ะกูก็กูซ้อมเพ็ญแจ่ชะกูก็ว่ากูซินซากูว่าเปียงแล้งจริงกูเนี่ยอตรีขอริโอเปียงกูเนี่ยบัวเปียงแล้งจริงกูปะวินจริงกูเปียงกูเนี่ยบัวผู่มูตู้แท้จริงโลชิงกูเนี่ยอไตวันตะคู่กูกูไรอกางซงยื้อเฉตีซอกตะวะบ่าวนามดิเนาะอะห่าลีดิโอดาเจนเราดิอ่ะตรีท้าพี่รอมาလောက်ပါသဘောပေါက်လားမသိเนาะအဲ့တော့ကျွန်တော်တို့ရအားလုံးကအတက်နိုင်ဆုံးဘဝတွေကိုအတက်နိုင်ဆုံးထိမ့်ပါနောက်ပြီးတော့ကျွန်တော်မြန်မာပြည်သူပြည်သားတွေကဒီအချိန်မှာအုံနောက်ရဲ့အတွေးခေါ်ရဲ့ဖြက်စီးခံရတဲ့ကာလเนาะဖြက်စီးခံရတဲ့ကာလဖြစ်စည်းခံရတဲ့ကာလဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့သတိထားပေးရမယ်
ကိုမြန်မာပြည်သူပြည်သားအချင်းချင်းတယောက်နဲ့တယောက်တွေ့နေတူတွေ့တဲ့အခါမှာပြောတဲ့စကားလုံးအတွေးခေါ်အတုံးအနှုံးအကုန်လုံးကျွန်တော်တို့တွေကတည်တည်ကြကြစီစစ်ပြီးတော့မှကျွန်တော်တို့တွေကအကောင့်ဘက်ကိုပြန်ပြီးတော့မှဆွဲခေါ်ရမယ်ဘာဖြစ်လို့လဲအကြမ်းဆက်ကောင်စီကမြန်မာနိုင်ငံမှာနိုင်ငံကိုစနစ်တကျသူကဖျက်ဆီးလိုက်လူတွေရဲ့အတွေးခေါ်ကိုလည်းဖျက်ဆီးလိုက်လူတွေရဲ့ပတ်ဝန်းကျင်ကိုလည်းဖျက်ဆီးထားတယ်အဲ့ဒီအရာတွေကိုဖျက်ဆီးထားတယ်အဲ့တော့ကျွန်တော်တို့မြန်မာပြည်သူပြည်သားတွေကအခက်အခဲပေါင်းမြောင်များစွာတွေ့နေတဲ့ကြုံတွေ့လိုက်ရပြီးတော့မှဟဟလာဘဝပဝဲကြီးမျိုးစုံနဲ့တွေ့ကြုံလာရတဲ့အခါမှာအာအများကြီးကျွန်တော်တို့ဟိုအသွင်အမြင်တော်တော်ကွဲသွားတဲ့အပိုင်းကြီးအများကြီးရှိတယ်။အဲ့ဒီအရာတွေကိုကျွန်တော်တို့တွေကအတက်နိုင်ဆုံးကိုယ်နဲ့ကြုံလာလို့ရှိရင်ပြောတာပေါ့နော်။အဲကျွန်တော်ရေးဆက်ရှိလို့ကြုံလာလို့ရှိရင်ကိုယ်ရဲ့လက်ထဲရောက်လာလို့ရှိရင်အကောင်းဆုံးစေတနာမေတ္တာထားပြီးတော့မှကျွန်တော်မေတ္တာပြပြီးတော့မှလမ်းမကိုပြန်ပို့ပေးဖို့အရေးကြီးတယ်။လမ်းမမို့ညွှန်ပြလို့ရှောက်တယ်မရှောက်ဘူးကသူ့အပိုင်းကိုယ့်အလုပ်ကမေတ္တာပြပေးဖို့အရေးကြီးတယ်။ဘာကြောင့်လဲ?အာနာရှင်တွေမထားနိုင်တဲ့စိတ်ဓာတ်ထားရမယ်။ခရူနီတွေအာနာရှင်တွေမှမရှိတဲ့စိတ်ဓာတ်ကိုကျွန်တော်တို့ထားနိုင်ရတယ်။သူတို့တော်လန်နေတာသူတို့ထက်ကောင်းမွန်တဲ့စိတ်ဓာတ်ကိုကျွန်တော်တို့ထားနိုင်ရတယ်။သူတို့တော်လန်နေတာသူတို့မကြိုက်လို့ကျွန်တော်တို့တွေကဒီတော်လန်ရင်းကိုဆင်နွှဲနေတာသူတို့တမုံမြတ်တဲ့စိတ်ထားကိုကျွန်တော်တို့ရထားရမယ်။နော်။ထားရမယ်။အခုကျွန်တော်တို့ထိုင်းနိုင်ငံမှာအခုဘတ်ဖွင့်တော့မယ်လို့ကြားတယ်။ဘတ်ဖွင့်တော့မယ်ဖွင့်ဖို့တော့ကလည်းတေးချာနေပြီလို့ကြားတယ်။အခွင့်အရေးကိုအဆုံးရှုံးမခံနဲ့လှုပ်တင်လှုပ်လိုက်တာတွေကိုအမြန်လှုပ်တာပါ။နော်။ခဏတာတွေးကြုံနေတဲ့အခက်အခဲဒုက္ခတွေကိုသိခါပါ။နော်။ကိုယ်နိုင်ငံကနော်โอ้ကျွန်တော်ပြောတာပဲမြမငွေကြီးဆိုတာစာရွက်တတာပဲရှိတော့တယ်လို့စက်ကူရွက်တာပဲရှိတော့တယ်လို့ကျွန်တော်မပြောခဲ့ဘူးလားအတိတ်ပဲမဲ့နော်အဲ့ဒါမျိုးအဲ့တော့ဘတ်ပေါင်းကိုကျွန်တော်တို့ဒီအားလုံးကစိတ်ရှည်ရှည်ထားပါအတက်နယ်ဆုံးစိတ်ရှည်ထားပြီးတော့မှကိုမြမပြည်သူပြည်သားအချင်းချင်းပြဿနာတွေဖြစ်လာလို့ရှင်ကိုအချင်းချင်းစေတနာမေတ္တာနဲ့ကျွန်တော်တေချာလေးထိမ့်မယ်မြတ်တာအနည်းတဲ့ထိမ့်မယ်ချစ်ချင်းမြတ်တာနဲ့ထိမ့်မယ်လက်တွဲခေါ်မယ်နော်အဲ့ဒါလေးတို့ကျွန်တော်လုပ်ပါပြည်သူအုပ်ချုပ်ရေးဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုကနော်အကောင်းဆုံးဥဆောင်သွားဖို့အတွက်လိုအပ်ပါတယ်နော်ပျက်စီးနေတဲ့နော်စိတ်တက်ရေးရည်ပျက်စီးသွားအောင်လုပ်ထားတဲ့ဒီအကြမ်းမစစ်ကောင်စီရဲ့ခက်မှာကျွန်တော်တို့တွေကအကောင်းဆုံးကျွန်တော်ပြန်လည်ဥဆောင်အောင်လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေအဲကျွန်တော်ဒီ agency အဖွဲ့အစည်းအသီးသီးကောနော်နောက်ပြတော့မှပွဲစားအဖွဲ့အစည်းအသီးသီးကောနော်အားလုံးကောကိုမြန်မာပြည်သူပြည်သားတွေပေါ်မှာအတက်နိုင်ဆုံးတန်ညာပြီးတော့မှစိတ်ရှိပေးပြီးတော့မှအကောင်းဆုံးလမ်းညွှန်ပါလို့ကျွန်တော်ပြောပြချင်ပါတယ်အကြံပြုပါတယ်နော်မြန်မာပြည်သူပြည်သားတွေဘဝတကယ်စိတ်ရှိပါမင်းတို့စကားဆန်းနဲ့ပတ်သက်တဲ့အကောင့်တူတွေရှာရှည်ဖို့အတွက်ငါလိုက်လွင်တာမဟုတ်မင်းတို့စကားဆန်းနဲ့ပတ်သက်တဲ့အကောင့်တူတွေအောက်တန်းစားအကောင့်အတူတွေဝင်ဟောင်းဖို့အတွက်ငါလိုက်လွင်တာမဟုတ်ဘူးသဘောပေါက်လားမင်းတို့မေးကုန်းမေးခြင်းမေးအွန်လိုင်းကိုသွားမေးမင်းတို့စိုးဝင်သွားမေးငါတို့ပြည်သူလူထုကိုလာမမေးနဲ့သဘောပေါက်လားသဘောပေါက်လားပြည်သူလူထုကိုနားမလဲပါရပုံစံလိုမျိုးလာလုပ်ပြီးတော့မှမေးကုန်းနေလာမမေးနဲ့မင်းတို့မေးရမှာမေးအွန်လိုင်းကိုမေးသဘောပေါက်လားနိုင်ငံရေးအခြေအနေမရောက်လာအောင်မင်းတို့ပြန်မေးစီးပွားရေးအခြေအနေမရောက်လာအောင်ပြန်မေးမြမငွေရေးကြီးနဲ့ပတ်သက်ပြီးတော့မှအခြေအနေတွေမရောက်လာအောင်ပြန်မေးသဘောပေါက်လားပြည်သူကိုမင်းတို့မေးကိုမရတော့မဲ့အခြေမဟုတ်ဘူးနော်မင်းတို့စကားစားဘက်ကကောင်းနေဒီအချိန်မှာဝင်ရောင်ပြီးဟောင်းပြီးပို့တတ်တော့မစင်းစားနဲ့သဘောပေါက်လားမင်းတို့ဘဲဥမကွဲဘူးကြားလားမင်းတို့အကြမ်းမဲ့စစ်ကောင်စီမရောက်နိုင်ကိုထောက်ခံတဲ့ကောင်းနေဒီနေ့ဒီချိန်ဒီဘဲဥမကွဲသေးဘူးဆိုတာမှတ်ထားရှင်းတယ်နော်သဘောပေါက်တယ်နော်အဲကိုအစဉ်ကိုသည်မရောက်လိုက်အာနာသိန်းရဲ့ပထမတနေ့ဘဲဥမကွဲဘူးမရောက်လိုက်အာနာသိန်းရဲ့ဒုတိယတနေ့မရောက်လိုက်ဘဲဥမကွဲဘူးတတိယတစ်ခါမရောက်လိုက်ထပ်ပြီးအာနာသိန်းရဲ့မရောက်လိုက်ဘဲဥမကွဲအခု၄နှစ်မြောက်မရောက်လိုက်ဘဲဥကိုမကွဲသေးတာအဲ့တော့ကိုအစဉ်ကိုကိုတိကြဒါပဲပြောချင်တယ်เนาะကို
ကိုအဆင့်ကိုကိုတီးကြပြည်သူကိုမင်းတို့မေးခွန်းထောက်ရမယ့်အချိန်မဟုတ်ဘူးပြည်သူလူထုကမင်းတို့မေးခွန်းထောက်ရင်တော့မင်းတို့အဆက်ကွဲမှမင်းတို့ပဲအဆက်ကွဲမှာသဘောပေါက်လားအဆက်ကွဲမှမင်းတို့ပဲအဆက်ကွဲမှာမင်းတို့အကြမ်းမစစ်ကောင်စီရဲ့အတိုင်းဝိုင်းရချင်းချင်းလေးသဘောပေါက်တယ်နော်ပြည်သူလူထုရဲ့အတိုင်းဝိုင်းအကြေကြီးသဘောပေါက်တယ်နော်မင်းတို့အကြမ်းမစစ်ကောင်စီရဲ့အတိုင်းဝိုင်းကြီးကြီးအမလေးမင်းတို့အကြမ်းမစစ်ကောင်စီရဲ့အတိုင်းဝိုင်းကြီးဟာကဘာကြီးတခုကြီးတို့ဖြစ်သွားပြီတို့ဘာတို့ညာတို့เนาะမင်းတို့ထင်းမနေနဲ့သဘောပေါက်လားပြည်သူအတိုင်းဝိုင်းကြီးဟာအကျယ်ကြီးပြည်သူလူထုရဲ့ပတ်ဝန်းကျင်ကြီးဟာအကျယ်ကြီးပြည်ရင်းပြည်ဝမလေးကဘာအနက်မှာပြည်သူဘက်တော်သားတွေရှိတယ်เนาะသဘောပေါက်တယ်เนาะအားကြောင့်ပြည်သူလူထုမင်းတို့ပြည်နယ်လားမတိုင်းနဲ့ပြည်သူလူထုပေးတဲ့တိုင်းပဲဆိုလို့ချင်းရင်ပြည်သူလူထုကဲ့သို့မုံမြတ်တော်စိတ်ထားအောင်မင်းတို့ထားနိုင်ပြီလားပြည်သူလူထုကဲ့သို့မေတ္တာတရားကိုထားနိုင်ပြီလားပြည်သူလူထုကဲ့သို့တိုင်းပြည်ပေါ်မှာကိုမျိုးကိုရွာကိုဒေသပေါ်မှာစေတနာမေတ္တာကိုထားနိုင်ပြီလားအဲ့ဒီအရာကိုစဉ်းစားပြည်သူလူထုကဲ့သို့တိုင်းသားအားလုံးကိုချစ်သလားအဲဟုတ်တော့နော်ပြည်သူလူထုကဲ့သို့တိုင်းသားအားလုံးကိုစေတနာမေတ္တာအရင်းမှန်နဲ့တိုင်းသားအားလုံးကိုချစ်သလားဒါတွေကိုမင်းတို့အဲ့ဒီစိတ်ဓာတ်တွေကိုမထားနိုင်ပဲနဲ့ပြည်သူလူထုကိုကြားထဲမှာမင်းတို့ဝင်လာစရာဘာအကြောင်းမှမရှိဘူးနော်အဲ့ဒါကြောင့်အဲ့တော့အဆက်ကွဲခန့်ချင်တော့ဝင်လာပေါ့နော်လေးနှစ်ရှိပြီဘာအကောင့်တဲမှမဖော်နိုင်နဲ့မင်းတို့အကြမ်းမစစ်ကောင်စီရဲ့အတိုင်းဝိုင်းဟဲ့လားပြည်သူလူထုကိုမေးခွန်းထုတ်ဖို့မစဉ်းစားနဲ့နော်အဲ့ဘာနှုတ်နှစ်ဖက်လဲဘာနှုတ်နှစ်ဖက်လဲဘာနှုတ်နှစ်ဖက်လဲဘာတွေပြောနေရလဲဘာတွေပြောနေရလဲဘာတွေမေးခွန်းထုတ်နေရလဲလေးနေရှိပြီအထီးမှန်အမှမမသိသေးဘူးလားမင်းတို့ဟမ်လေးနေရှိပြီလားအထီးမှန်အမှမမသိသေးဘူးလားဟမ်ဒီလေးနေရှိပြီမင်းတို့အထီးမှန်အမှမမသိသေးဘူးလားအခုဒီနေ့ဒီချိန်ထိနိုင်ငံရေးမှာကို့မြမအရေးမှာလေးနေရှိပြီဒီနေ့ဒီချိန်ဒီအထီးမှန်အမှန်မှမသိသေးတဲ့သူတွေတဘုံကြီးပြော PDF ပေါ်လာလဲသူတို့တွေကမလေးဂယုမဆိုင်တဲ့အဖွဲ့နော်ပြည်သူပြည်သားတွေစန္ဒပြလဲနော်ပြောတော့လဲတိမမဟုတ်ပါဘူးလေကိုကိုပြန်မေးကိုကိုပြန်မေးကိုကိုကိုပြန်မေးကိုကိုကိုပြန်မေးနော်မှန်အောင်ထောင်လိုက်မှန်အောင်ထောင်ပြီးတော့မှနော်ကိုရုပ်ကိုပြန်ကြည့်โอเคနော်ကိုမေးတဲ့မေးခွန်းရွဲ့နေလားစောင်းနေလားတစောင်းပြင်းနေလားစောက်ထိုးပြင်းနေလားကိုယုံကြည်ရာကိုလှုပ်တဲ့ကိုယုံကြည်ရာကိုလှုပ်ကိုယုံကြည်ရာကိုလှုပ်ကိုယုံကြည်ရာကိုလှုပ်ဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ပြင်ပမှာသွားနေလေအဲဆိုရင်ဟာကိုယုံကြည်ရာကိုလှုပ်တဲ့နော်ကိုယုံကြည်ရာကိုလုပ်တဲ့ဒုက္ခပဲ။ဘာလဲနေကမြန်မာနိုင်ငံမှာလူဖြစ်လာတာနေလုံးချင်တာနေလုံးမယ်ဆိုတဲ့ပုံစံမျိုးနဲ့နေလူဖြစ်လာတာလား။ဟမ်စိတ်လေတယ်နော်လေးလာလေးလာနော်ကျွန်အတွေးခေါ်တွေကိုဖျောက်လေးလာနေကိုလုတ်ချင်ရကိုလုတ်အကြမ်းမစစ်ကောင်စီရဲ့လက်ထက်မှာကိုလုတ်ချင်ရကိုလုတ်လို့မရဘူး။ဟုတ်ကနေတော့ကျုံလုံးပဲဆက်ဆန်တာဘောပေါက်လားနော်စကလုံးကြီးကြီးကျယ်ကျယ်နဲ့ကိုလုတ်ချင်ရကိုလုတ်ပဲဒီပိုင်းလာပြောနဲ့နင်းကိုဟိုကဆက်ဆန်နေတာကျုံလုံးပဲဆက်ဆန်တယ်ဘောပေါက်လားနင်းကိုလုတ်ချင်ရကိုလုတ်မယ်ဆိုတဲ့တယောက်ကိုကိုကိုပြန်စင်းစားနင်းနေတိုင်းတုံးနေတဲ့ပတ်စံတမိုးရှိလားစကူတသာအစင်မဲရှိသွားတဲ့အစင်တော်မှနေကိုလှုပ်ချင်ရကိုလှုပ်မယ်ဆိုတဲ့အစင်မျိုးတဘောပေါက်လားနော်ဟုတ်တယ်လေကိုသုံးနေတဲ့ပတ်စံတော်မှစကူတသာအစင်မဲရှိတော့တဲ့ဟာကိုလှုပ်ချင်ရကိုလှုပ်မယ်ဆိုပြီးလာပြောနေသေးတယ်ဟမ်လှုပ်ချင်ရကိုလှုပ်ပါနာတပေါင်းတန်တပတ်တန်ပြီအင်းနော်အဲ့တော့ဟိုအမေကမွေးပေးလိုက်တာအုံနောက်ထည့်ပေးထားတယ်နော်နင်တို့အမေကမွေးပေးတဲ့ခါမှာအုံနောက်ထည့်ပေးထားတယ်စဉ်းစားညံထည့်ပေးထားတယ်နော်
စဉ်းစားဉာဏ်ထည့်ပေးတာလေအတွေးခေါ်ထည့်ပေးတာလေအဲ့ဒါကိုနီးမှန်လမ်းမှန်နဲ့เนาะအသုံးချเนาะကိုကမြန်မာပြည်သူပြည်သားဖြစ်တဲ့အခါမှာကိုမြန်မာနိုင်ငံတော်ကိုအကောင်းဆုံးအသုံးချမြန်မာပြည်အဲ့လိုမျိုးမလုပ်နိုင်ရင်ကိုမျိုးကိုရွာကိုဒေတာအတွက်ကိုကိုပတ်ဝန်းကျင်အတွက်ကိုတော့အကောင်းဆုံးအသုံးချပေါ့ကိုလုံးချင်ရကိုလုံးမယ်ဆိုလို့ရှိရင်တော့เนาะဆိုးရင်နဲ့နာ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 ထိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ပြောပြသွားတဲ့အရာစကားလုံးတွေကိုကျွန်တော်အစားပြောပြသွားတယ်เนาะကိုမြန်မာပြည်သူပြည်သားအချင်းချင်းကြည်ပါကိုညီကိုမောင်နှမအချင်းချင်းကြည်ပါเนาะကိုမိသားစုအချင်းချင်းကြည်ပါဆိုးလဲကိုညီကိုမောင်နှမပဲကောင်းလဲကိုညီကိုမောင်နှမပဲเนาะပြည်သူအုပ်ချုပ်ရေးကိုကျွန်တော်တို့သွားမှဖြစ်တဲ့အကြောင်းပြည်သူမှပြည်သူကျွန်တော်တို့တွေကထိန်းချောင်းသွားဖို့အတွက်လိုအပ်ပါတယ်သဘောပေါက်လားเนาะနောက်ပါမှပြည်သူအုပ်ချုပ်ရေးသွားတဲ့အခါမှာမြမယင်ကြီးမှုအမွေအနှစ်တွေကိုဒါကျွန်တော်တို့တွေအားလုံးကเนาะထိမ့်သိမ့်ပါเนาะဘာလဲမင်းတို့အကြောင်းဖြစ်တာတွေထိုင်းမှာတို့ဘာတို့ညာတို့ဘာတွေလာပြီးတော့မှဘာတွေလာပြီးတော့မှပြောနေတာလဲငါဘာဖြစ်လို့လဲဟမ်ငါဘာဖြစ်လို့လဲငါယူရရမှလည်းတခါမှလည်းမသွားပါဘူးဘာဖြစ်လို့လဲဟမ်အဲ့တော့ယူရီးယားမားတွေကြားထဲသွားလာစောက်ကြီးစောက်ကျင်နဲ့တော့ပတ်ပြီးလာရမ်းတာဟာယူရီးယားမားကြားထဲသွားတာတွေ့ဘူးလားဟမ်ဒုက္ခပဲအဲ့ဒါပဲဟိုတစိတ်ကိုတအိပ်ပြောင်းပြောတဲ့အဲ့လိုကွန်မန့်နေပိုင်ရှင်တွေကြောင့်ဒါတွေကပေါ်လာတာဟာနောက်မှာခုယူရီးယားမားတွေဖြစ်လာဟမ်ပါလေအေးအခုထိုင်းမှာဖြစ်တဲ့ပြဿနာမြန်မာပြည်သားမဟုတ်ဘူးလားမြန်မာပြည်သားဖြစ်တဲ့ပြဿနာမြန်မာပြည်သားနဲ့ဆိုင်တယ်လေနင်မဆိုင်ဘူးထင်ရင်ကိုမြန်မာပြည်သားလို့ဘယ်တော့မှမပြောနဲ့ဗဇက်ပိတ်နေကြားလားမြန်မာစကားလည်းမပြောနဲ့မြန်မာစာလည်းမရေးနဲ့ဘယ်နိုင်ငံသားတိုင်းမှကောင်းတာမရှိဘူးဘယ်နိုင်ငံသားတိုင်းမှာပြည်စုံတာမရှိဘူးအကုန်ပြဿနာရှိတယ်ဒါနေလို့မသိဘူးလားအမေမွေးကလေးအစင်းသားညာမပါလာဘူးလားဟမ်အခုထိုင်းမှာနိုင်ငံသားတွေလာနေတယ်ဩစတြေးလျားလည်းလာတယ်အမေရိကန်လည်းလာနေတယ်တခါတလေကြာလို့ရှိရင်ညာအချိန်မှလည်းသူတို့ရံပြစ်စကားများလာတယ်အများကြီးပဲနေမတွေ့ဘူးလားဒါပေမဲ့ဥပဒေနဲ့ပဲထိန်းတယ်မြန်မာပြည်သားပဲဖြစ်တာမဟုတ်ဘူးနေနေအုံနောက်ကိုအကျယ်ချင်တော့ပါပိတ်ရိုက်ပြီးဆွဲခေါ်သွားပြချင်းတယ်သဘောပေါက်လားမြန်မာပြည်သားအချင်းချင်းပြစ်တာကိုအချင်းချင်းဝိုင်းထိမှုတို့အချင်းချင်းမေတ္တာထားဖို့တို့ငါတို့ကအကြံပြုတာအဲ့တော့နင်တို့ကြောင့်ပြစ်တာဟိုလူကြောင့်ပြစ်တာဆိုရယ်အဲ့အောက်တန်းသားစိတ်တက်ကိုမင်းတို့ဖြောက်သဘောပေါက်လားထိုင်းမှာမြန်မာပြည်သားတယောက်တည်းဖြစ်နေတာမဟုတ်ဘူးတွားကြည့်ညာအချိန်မှာဟာအုံနောက်ကိုကြဲကြဲထားအတွေးခေါ်ကိုကြဲကြဲထားအခုကိုပြောနေတာတခုကဘာလဲကိုမြန်မာပြည်သူပြည်သားအချင်းချင်းထိမ့်မှုကိုမြန်မာပြည်သူပြည်သားအချင်းချင်းစိုးလဲကိုမြန်မာပြည်သူပြည်သားပဲကောင်းလဲကိုမြန်မာပြည်သူပြည်သားပဲနိုင်ငံရေးအခြေအနေမကောင်းလဲငါတို့မြန်မာပြည်သူပြည်သားပဲနိုင်ငံရေးအခြေအနေကောင်းလဲငါတို့မြန်မာပြည်သူပြည်သားပဲဒီလမ်းကိုငါတို့ဆောက်ရှောက်ခဲ့တာမြန်မာပြည်သူပြည်သားစိုးလဲငါတို့ကလက်ခံမှာပဲမြမပြည်သူပြည်သားမကောင်းမှုပြောလဲငါတို့လက်ခံရမှာပဲမြမပြည်သူပြည်သားကောင်းတယ်ပြောလဲငါတို့လက်ခံရမှာပဲဒါပေမဲ့အဲ့ဒီကောင်းခြင်းမကောင်းခြင်းဆိုတာထက်အာဏာရှင်ပြုတ်ကြရေးကိုဥတီသွားနေတာဒါပဲဟောတော့မင်းတို့ဆက်လုပ်လေတဲ့မင်းတို့ဆက်လုပ်လေဆိုပြီးငါ့ကိုလာငါတို့လာပြီးစိန်ခေါ်မနေနဲ့မင်းအာဏာရှင်လက်အောက်မှာကျွန်းခံမလားအဲ့ဒါဆိုရင်ဟမ်မင်းအာနာရှင်လက်အောက်မှာကျုံခံမလားမင်းစစ်ခွေးလက်အောက်မှာကျုံခံမလားသဘောပြောပြလေစောက်ကြီးစောက်ကျဲတွေမင်းတို့လာမပြောနဲ့သဘောပေါက်တယ်နော်မင်းတို့အာနာရှင်လက်အောက်မှာကျုံခံမလားဟမ်စစ်ခွေးလက်အောက်မှာကျုံခံမလား
အေးမြန်မာပြည်သူပြည်သားစိုးခြင်းလဲစိုးမယ်ကောင်းခြင်းလဲကောင်းမယ်ဒါပေမဲ့တခင်စိတ်ပဲရှိတယ်မှန်လားဟုတ်တယ်ဘာဖြစ်လို့လဲနိုင်နေကိုဝါကိုပိုင်နေသူနိုင်နေငါနှစ်ကိုမေးတဲ့ကောင်မင်းတို့နှစ်ပေါင်း80မင်းတို့နှစ်ပေါင်း80အုပ်ချုပ်တာဘာလုံးနိုင်လဲဘာလုံးနိုင်လဲလို့မင်းတို့နှစ်ပေါင်း80အုပ်ချုပ်တာဟမ်တောက်ချက်ကွဲခြင်းငန်းလိုက်တဲ့ဝင်လာခဲ့မင်းတို့နှစ်ပေါင်း80နှစ်ပေါင်း80အုပ်ချုပ်တာရက်တင်မီဒီပိုင်းလာမပြောနဲ့အကောင့်အတုနဲ့ရက်တင်မီလာမပြောနဲ့ရက်တင်မီဒီပိုင်းလာမပြောနဲ့ပြည်သူလည်းဒုက္ခမရဘူးဘယ်သူမှဒုက္ခမရဘူးရှားလားရက်တင်မီလာမပြောနဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီနှစ်ပေါင်း80အုပ်ချုပ်တာဘာတွေဖြစ်လာဘာတွေအောင်မြင်လဲပြောပါအောင်ပေါ့ပေါ့မင်းတို့နှစ်ပေါင်း80အုပ်ချုပ်တာဘာတွေဖြစ်လာလဲလို့ဟမ်မင်းတို့နှစ်ပေါင်း80လေမင်းပထွေးတွေအုပ်ချုပ်တဲ့နှစ်ပေါင်း80ကြတော့မင်းတို့ကဘောငုံပြီးမပြောရဲဘူးနှစ်ပေါင်း80ဒီလောက်စုပ်ပြတ်တတ်တာကြတော့ကောင်းလိုက်တာတဲ့ဘာဘာကောင်းလိုက်တာတဲ့စောက်ချက်ကွဲခြင်းဝင်လာနော်နှစ်ပေါင်း80အုပ်ချုပ်တာဘာဒီအောင်မြင်ခဲ့လဲလို့မေးတာစုပ်ပြတ်တတ်နေတာဟိုတော့မှဘာဘာကောင်းလိုက်တာတဲ့ဟမ်ဘာဘာကောင်းလိုက်တာတဲ့မြန်မာနိုင်ငံလို့ပြောအောင်မင်းအောင်လိုင်းအုပ်ချုပ်တာမြန်မာနိုင်ငံမဟုတ်ဘူးနော်ဘောပေါလားမြန်မာနိုင်ငံဆိုပြီးတော့မှမင်းတို့ပြောမင်းအောင်လိုင်းအုပ်ချုပ်နိုင်တာမြန်မာနိုင်ငံမဟုတ်ဘူးเนาะပြန်ကြည့်မင်းတို့အခုမင်းတို့အကြမ်းမဲ့စစ်ကောင်စီတွေဘယ်နေရာတွေကိုသွားရဲလဲမေးကြည့်အောင်မယ်ဘယ်နေရာတွေသွားရဲလဲဟမ်မြန်မာနိုင်ငံဆိုတဲ့စကားမသုံးနဲ့เนาะမြန်မာနိုင်ငံတက်မတော်လည်းမဟုတ်ဘူးမင်းတို့တက်မတော်မှာလူဦးရေစင်ရင်ဘယ်လောက်ပဲကြံလဲမင်းတို့တက်မတော်လို့ပြောတာဟလားလူဦးရေစည်ရင်ပြအဲ့ဒါဆိုရင်၄သိန်းခွဲရှိသေးလား၄သိန်းခွဲရှိသေးလားအချမ်းလန့်နဲ့ထုတ်ပြစောက်ကြီးစောက်ကြယ်လားမလုပ်နဲ့နော်အချမ်းလန့်နဲ့ထုတ်ပြအပြင်မှာလည်းရှင်းလို့ရတယ်နော်မင်းတို့လာခဲ့ကမ္ဘာစုံစမ်းစစ်ဆေးရေးအဖွဲ့နဲ့လည်းရှင်းလို့ရတယ်ရှုံးလို့ရှိရင်ကျိုးစင်ပေါ်တန်းတက်ပါနော်ကြားလားအွန်လိုင်းပေါ်မှာလည်းစိန်ခေါ်တယ်အပြင်မှာလည်းစိန်ခေါ်တယ်အဲ့နဲ့ဂျက်နဲ့ဒတာအချက်လက်အတိကျနဲ့ရှင်းမယ်ရှုံးတာနဲ့တခါတည်းမင်းတို့ကြိုးစင်ပေါ်တခါတည်းတင်မယ်ရှင်းတယ်နော်ဒီမိုဘတ်တော်သားတွေကအွန်လိုင်းမှာလဲစောက်ကြီးစောက်ကျဲပြောတာမဟုတ်ဘူးအပြင်မှာလဲစောက်ကြီးစောက်ကျဲပဲโอเคနော်အဲ့နဲ့ဂျက်နဲ့တကွာမင်းတို့ရှင်းကျင်တယ်ဆိုလို့ရှိရင်အပြင်မှာလဲရှင်းလို့ရတယ်ခေါ်ခဲ့မင်းတို့မင်းအောင်လိုင်းစိုးရင်ဂုံဆွဲပြီးခေါ်ခဲ့ဒတာအချက်လက်အတိကျနဲ့ရှင်းမယ်သဘောပေါက်လားစစ်တီအင်အား၄သိန်းခွဲရှိသေးလားအဲ့ဒါတွေရှင်းမယ်စီဒီယန်လှုပ်သွားတာလူဘယ်နှယောက်ပါနော်တောခုသွားတာဘယ်နှယောက်ပါမတိုးတက်တာပဲလာမပြောနဲ့မင်းအောင်လိုင်းရဲ့လက်ထက်မှာအခုမြန်မာငွေကြေးဘယ်လောက်လဲဟမ်နိုင်ငံကြီးကြားပြန်အကောင့်အတူနဲ့ဝင်ဟောင်းနဲ့ကောင်းတယ်မင်းတို့ငါတို့ကလူပုံမတက်ဘူးငါတို့ကပြည်သူဘက်တော်သားတွေကမျက်နှာယူဒဲပြတာမင်းတို့ဘာဖြစ်လို့မျက်နှာဒဲမပြရဲမင်းတို့မျက်နှာတွေခွေးဆွဲဝါးလာဟာလဲမြန်မာနိုင်ငံသားငါရုပ်ပြပြီးပြောတယ်မင်းတို့ဘာဖြစ်လို့မြန်မာနိုင်ငံမင်းတို့လည်းမင်းတို့စကားစားဘက်ကကောင်းနေမြန်မာနိုင်ငံသားလေလူရုပ်ပါကြောင့်မပြတာမင်းတို့မျက်နှာခွေးဆွဲသွားလို့လားဟမ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့လက်ထက်မှာမြန်မာငွေသသိန်းကထိုင်းဘတ်ဘယ်လောက်ရလဲ။ဟမ်တမိသားစုလုံးသူငယ်တန်းမအောင်တဲ့အဖွဲ့တွေဖြည့်စမ်းစောက်ချက်ကွဲကျင်တာဟလားကိုထမင်းကိုစားပြီးစောက်ချက်ပပဆက်ဆက်ကွဲကျင်တဲ့ကောင်နေနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့လက်ထက်အာဏာမသိမ်းခင်ညအထိမြန်မာငွေသသိန်းကထိုင်းဘတ်ငွေဘယ်လောက်လဲ။ဟမ်တမိသားစုလုံးသူငယ်တန်းမအောင်တဲ့ကောင်နေဟမ်တမိသားစုလုံးတင်ချဘာသာရဲ့မတင်ကြားခဲ့တဲ့ကောင်နေ
Cô thầm mình cô sao bị sao xe à quê khai năng cao này. Hả? Này nghe nó, tại mình ngay bác cô đoàn ông sáng sư chí là thầm mà. Nhưng mà người tất tên của thái bác người nó thao ngài à, nó thao khuôn này à xì xì đấy. Tâm y tá dù lâu, tên cha bà ta yên mà tên nghe vô. Tâm y tá dù lâu chạy chi ra mà ông. Hả? À nà xin là ông mà chung chết đà lại mà xa mà ông. อานาศีลละออกมาจุนลุนนี่จุนลุซาจุนลุตุยจุนลุสิ้นซาเปียวจินอาเปียวญิมาปี่ดูปี่ตาโกเมไล่เมญิมาငွေจี้ตําโมตัดตาโหลจินล่ะท้ายบ้านငွေตําโมตัดตาโหลจินล่ะหึไม่รู้ตมิตาซุโหลอป้องอนุตินชาบาตาเยมามาตัดมาတော့มาอาล่าชุ้งน่ะอ๋อ เฮาเด้อยะมาปี่ดูปี่ตาใหม่ไงไม่แม่ท้ายบ้านงวยตัดตาโหลจินล่ะญาติมางวยตําโมตัดตาโหลจินล่ะหึเพลิไม่เอาไหลกูลีนี่หลุลงค้ามาสีปลิ้นฉိတ်บีปองแก่ได้กองนี่เพลิเปียวเลยเปียวเลย ညီမငွေတံမိုးတက်တောင်လိုချင်လားထိုင်းငွေတံမိုးတက်တောင်လိုချင်လားမင်းအောင်လိုင်းကိုလေးနှစ်လုံးလုံးခါမှစီပလင်းချိတ်ပြီးပေါင်းခဲ့တဲ့ကောင်နေဖြေလေးတတ်သိရှိရှိအဲ့ဒါကြောင့်ပြောတာကိုထမင်းကိုစားပြီးစောက်ချက်အကွဲခံခြင်းပြီးတော့မှလာမအောင်โอเคနေတိုင်းမင်းအောင်လိုင်းရဲ့ခေါင်းကတွေးထွက်တယ်ဆိုတာအဲ့ဒါပဲမင်းတို့ကြောင့်တွေးထွက်တာเนาะခုကောင် လီလာမူနေအားတဲ့2010တွေပါလီလာမပြောနဲ့2010တွေပါလီလာမပြောနဲ့2010တွေပါလီလာမပြောနဲ့ဒီနေ့ကိစ္စဒီနေ့ရှင်း2010တွေပါလီလာမပြောနဲ့အဲ့2010တော့ကမင်းတို့3900ရရတယ်ဆိုလို့ရှင်အခုမင်းအောင်လိုင်းမင်းတို့ဖမ်းပြီးအချုပ်တဲ့ထဲရမှာလीနောက်2010တော့3900ရရတယ်ဆိုလို့ရှင်အားလားဆိုရင်အခုမင်းအောင်လိုင်းမင်းတို့ဖမ်းပြီးအချုပ်တဲ့ထဲရမှာလीဘာဖြစ်လို့မထဲတာ ပြောလေအဲ့ဒါဆိုပြောလေနှစ်နောက်တစ်ဆယ်တော့မင်းတို့၃900ကျော်ရတယ်ဆိုလို့ရှိရင်အခုအဲ့ဒါဆိုလို့ရှိရင်မရောက်နိုင်လက်ထက်မှာ600နဲ့900 600 900ပဲရှိတယ်ကွာအဲ့ဒါဆိုမရောက်နိုင်မင်းတို့ဖမ်းပြီးအချုပ်တဲ့ထဲရမှာလीဘာဖြစ်လို့မရောက်နိုင်ဘောဝိုင်းကုန်နေကြတာလဲလို့မဆိုင်ငါတို့နဲ့မဆိုင်ဘူးဒီကိစ္စမင်းတို့ပဲနဲ့ပဲဆိုင်တာမင်းတို့နဲ့ပဲဆိုင်တာမင်းတို့ဘာသာမင်းတို့ရှုပ်
ါပြည်သူအားချောင်းပါကောင်းတဲ့မင်းတိုင်ရင်ကောင်းတယ်လို့ပြောမှာမကောင်းတဲ့မင်းတိုင်ရင်မကောင်းဘူးပြောမှာသဘောပေါက်တယ်နော်သဘောပေါက်တယ်နော်ပလင်ပေါ်ခွေးတက်တာတော့ပလင်ပေါ်မှာခွေးပဲငါတို့ပြောမှာဗောဘာလုံးမှာလဲဟမ်ပလင်ပေါ်ကိုစောက်ယူတက်မှာတော့စောက်ယူလို့ပဲငါတို့ပြောမှာဗောဟမ်ဟမ်ဘာအဆိုးရလဲဘယ်နာအဆိုးရလဲမင်းတို့ဘယ်သူကလက်ခတ်လို့လဲမင်းတို့အဆိုးရလို့ကုလသမဂ္ဂအတိမတ်ပြုထားလားမင်းတို့အဆိုးရလို့အိန္ဒိယချင်းနိုင်ငံတွေကအတိမတ်ပြုထားလားမင်းတို့အဆိုးရလို့ကချင်ကရကရင်ချင်းဗမာမော်ရကန်ရှမ်းအတိမတ်ပြုထားလားမင်းတို့အဆိုးရဆိုတာကိုကျေစင်တို့လာမင်းတို့ပဲအတိမတ်ပြုထားတာနော်ကြားလားမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းအစိုးရဆိုတာကျယ်စင်တို့လာမင်းတို့ KTV မှာဆက်တွေပဲအတိမတ်ပြူထားတာ။နော်ကိုတမင်းကိုစားပြီးစောက်ရှက်ပပဆက်ဆက်ကွဲခြင်းအောင်။ကဘောပေါ့လေနော်။အဲ့ဒါဆိုမင်းတို့အစိုးရဆိုလို့ရှိရင် UN မှာ UN မှာအတိုက်ခိုက်ညင်းစရာလိုလား။မင်းတို့အစိုးရဆိုလို့ရှိရင်ကဘာဗန်နဲ့ဘာဖြစ်လို့မင်းတို့အခြေဆက်မရှိတာလဲ။မင်းတို့အစိုးရဆိုလို့ရှိရင်ကဘာကုံတွယ်ရေးများအသင်းနဲ့ဘာဖြစ်လို့အခြေဆက်မရှိတာလဲ။ညံမီလားမသိဘူးပြောရတာဟာပြည်သူဘတ်တော်သားတွေရှင်းပြတဲ့စကားလုံးတွေကိုနည်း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 လိုင်းနိုင်တဲ့ညံအတွေးခေါ်လိုင်းနိုင်သေးလားမသိဘူးဟာဘာဖြစ်လို့တမီတားစုလုံးကသူငယ်တန်းမအောင်တဲ့အတွက်ကြောင့်တမီတားစုလုံးကတင်ချာရက်မအောင်မြင်ခဲ့တဲ့အတွက်ကြောင့်
တမီသားစုလောင်းပထဝီမြမတမိုင်းလည်းမသိတဲ့အတွက်ကြောင့်ငါလည်းပြောတာနည်းနည်းတော့ခက်တယ်ကွယ်ရှင်းပြတာခက်တယ်โอเคမင်းအောင်လည်းအဲ့ဒါတွေပဲပေါင်းတာပထဝီတင်ချာညံ့လေသူ့အတွက်ကောင်းလေပဲအဲ့လိုဖြစ်နေတာဟုတ်တော့ဟုတ်တော့အဲ့တော့မင်းတို့ပြဿနာမင်းတို့ဘာသာမင်းတို့ရှုပ်နေပြီလေဟမ်အဲဆိုလို့ရှိရင်မင်းတို့ဥသိမ့်စိန်ရဲ့လက်ထက်မှာဟာလားဥသိမ့်စိန်ရဲ့လက်ထက်မှာဘန်းငွေတံမိုးတက်တယ်ဆိုလို့ရှိရင်မင်းအောင်လိုင်းလက်ထက်မှာဘန်းငွေတံမိုးမတက်ဘူးအဲ့တော့သိမ့်စိန်နဲ့မင်းအောင်လိုင်းကိုလက်ဝှက်ထိုးခိုင်းလင်ကွာဟမ်သိမ့်စိန်လက်ထက်မှာဘန်းငွေရ3000ကျော်ရတယ်ဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်မင်းအောင်လိုင်းနဲ့သိမ့်စိန်နဲ့မင်းတို့လက်ဝှက်ထိုးခိုင်းလေဘာဖြစ်လို့မထိုးခိုင်းတာဟုတ်တယ်လေတိန်းတိန်းလက်ထက်မှာဘန်ငွေရတယ်ယူရီးယားဘက်က3000ကျော်ရတယ်တဲ့မရောက်လိုက်လက်ထက်မှာဟာလာ900ဖြစ်လိုက်600ဖြစ်လိုက်ဆိုတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆုကြည်နဲ့ဘာမှမဆိုင်တော့ဘူးတိန်းစိန်နဲ့မရောက်လိုက်နဲ့လက်ဝှက်ထိုးခိုင်းလေဟာမင်းတို့ချင်းချင်းရှုပ်ပြီလေဟင်မင်းတို့ချင်းချင်းရှင်းလေရတာဆိုရင်တန်းရွှေခေလက်ထက်ကလည်းခြုံမှန်မှန်ပဲကခဲ့တာတိမ့်စိတ်ခေလက်ထက်ကလည်းခြုံမှန်မှန်ပဲကခဲ့တာမရောက်လိုင်းကခြုံမှန်မှန်မဟုတ်ခြုံပြော့ပြော့ဖြစ်သွားတာโอเคတကယ်ပြောတာခြုံပြော့ပြော့ဖြစ်သွားတာနော်အဲ့တော့ဓာရီအားလုံးကတိုင်းပြည်ပြည်ဒီကဘာဒီမင်းတို့အဆက်ကွဲမှာပြည်သူကိုမေးကိုမမေးနဲ့ပြည်သူကိုမေးကိုမေးရမယ့်အချိန်မဟုတ်ဘူးจ้าล่ะกันเนาะปี่ดูกูมินุเมโกไม่ยามแม้เฉยหมอบุอะกูกระฉินตั้วเมจีไลเมี่ยวหลานอูเตียซ้วยมาเวอะกูช้างปี่เนี่ยตองบ้ายเหมี่ยวบ้ายตั้วเมจีไลเมี่ยวหลานอูเตียซ้วยมาเวกะยินปี่เนี่ยตองบ้ายเหมี่ยวบ้ายตั้วเมจีไลเมี่ยวหลานอูเตียซ้วยมาเวสะไกไดเมจีไลเมี่ยวหลานอูเตียซ้วยมาเวมินุซากะซาอุสุริอูเตียซ้วยมาเวอานาวายตั้งจาเด17ยาวอุสุโกเตียวายซ้วยมาเวရခိုင်ပြည်နယ်ပို့စုတရားစွဲမှာနော်စောက်လုံးမရှိစောက်ကမရှိမင်းတို့အာနာထသိမ့်တဲ့ကောင်တွေတရားစွဲမှာမင်းတို့ဘယ်သူကတရားအာနာသိမ့်ခိုင်းတာလဲမင်းတို့အာနာသိမ့်လိုက်မှတက်မတော်ကမြောင်းနေရောက်တော့ဟုတ်လားမဟုတ်လားတက်မတော်ကအစာသူ့ရဲ့ဂုံနဲ့သူ့ရဲ့ဒရက်နဲ့သူ့ရဲ့အရှိန်ဝါလေးနဲ့တင်းတင်းတက်တက်လေးနဲ့လာပနေတာဟဲ့လားဖះဆင်ပေါ်မှာတင်ထားတယ်လို့ပဲပန်းအဲ့လိုပေါ့ဖះဆင်ပေါ်မှာတင်ထားတယ်အဲဘယ်လိုလဲဖះဆင်ပေါ်မှာတင်ထားတယ်ပန်းအိုးလေးပဲမင်းတို့အကြမ်းဆက်ကောင်းစီလုတ်လိုက်တာဖះဆင်ပေါ်ကနေပြောမှာအောက်ကိုပြုတ်ကြပြီပန်းအိုးပါကွဲသွားတယ်ဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားမင်းတို့ကချင်ကရကရင်ချင်းဗမာမုန်ရခိုင်ချင်းတိုင်းနယ်ပြည်နယ်14ခုလုံးမင်းတို့အောင်တပြည်နယ်ဘယ်သူမှမကြိုဘူးရှင်းနေတော့ရှင်းနေတော့ဘယ်ပြေးသွားလဲဘယ်ပြေးသွားလဲလောင်းလေဘယ်ပြေးသွားလားလဲလို့နော်ဖျားပန်းကဖျားစင်ပေါ်မှာသူ့အနေနဲ့သူတင့်တယ်နေတဲ့အရာမင်းတို့မင်းအွန်လိုင်းတို့အာနာရှင်တွေမင်းတို့ခင်ကြီးတို့ဟာလာဝနောက်မောင်မောင်တွေတို့လှုပ်လိုက်မှာပဲဖျားစင်ပေါ်မှာထိုးထားတဲ့ပန်းအိုးရအောက်ကိုပြုတ်ကြပြီး क्वे ပြီးတော့မှအခုဘယ်သူမှမတုံးတော့ဘူးနော်အဲအဲ့တော့ဘာတွေမေးခွန်းနေမေးခြင်းတယ်လဲဘာတွေမေးခွန်းနေထုတ်ကြရရှိသေးလဲနော်အဲအဲ့ဒါအမှန်တရားပြောပြတာမေးကြည့်ပါလားကရင်ပြည်နယ်လဲမေးကြည့်လိုက်မင်းတို့အာနာဝိုင်းသိန်းတဲ့အဖွဲ့တွေကိုတရားစွဲမဲ့လူတွေတဘောကြီးနော်ကချင်ပြည်နယ်လဲမေးကြည့်လိုက်မင်းတို့အကြမ်းမဲ့စစ်ကောင်စီကိုတရားဝိုင်းစွဲမဲ့လူတွေတဘောကြီးရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းမေးကြည့်လိုက်အောင်မင်းတို့အာနာဖင်ရပြီးအာနာဝိုင်းတဲ့နဲ့ကောင်တွေကိုတရားဆွဲမဲ့သူတဘုံကြီးပဲကချင်ကရားကရင်ချင်းဗမာမုန်ကချင်းအကုန်လုံးမင်းတို့တရားဝိုင်းဆွဲမဲ့သူတွေတဘုံကြီးပဲနော်ပြည်တွင်းအစင်းမှာတော့မှတရားဝိုင်းဆွဲမဲ့သူတွေတဘုံကြီးအဲ့ဒါများသူတို့ကမြန်မာနိုင်ငံလုပ်သေးတယ်ဟမ်နေပြီးတော့တော့မှတရုတ်ကစပွန်ဆာပေးလို့တည်ထားတဲ့ဟာယူအဲဟုတ်တော့နေပြီးတော့မှတရုတ်ကစပွန်ဆာပေးလို့နော်တရုတ်စီကနေပတ်စံလေးတွေချီးပြီးတော့မှလှုပ်ပြီးတော့မှဟလာအော်ဟိုဘာလဲ
တ်တို့တဲတို့ကြောက်တို့မှာဟာလာဟိုခိုးပြီးတော့မှချမ်းသာလာတဲ့ကောင်တွေကအခုအမလေးဘာဘာကောင်းနေလားလို့ဟမ်နေပြီးတော့တဲတဲ့ခါမှာဒီကောင်တွေကောင်းသားသွားတဲ့ကောင်တွေတပုံကြီးပဲရှိတယ်အုတ်ခိုးတယ်ဘီလက်မြေခိုးတယ်ကြောက်ခိုးတယ်အဲ့လိုမျိုးနဲ့ချမ်းသာလာတဲ့ကောင်တွေအခုအရန်ဥတက်တာပဲနော်အဲ့ဒါတွေကတရားသောစီးစိမ်မဟုတ်ပါဘူးဒါတွေကမတရားသောစီးစိမ်ဖြစ်ပါတယ်မဟုတ်လေမင်းတို့ကလည်းစိတ်ရင်လည်းတတိရှိလာစိတ်လေမျက်နှာဘာဖြစ်လို့မပြရလဲဟာတဲ့မဲ့ဆိုရင်လည်းမြန်မာပြည်သားအချင်းချင်းလာစဲပါလားရုပ်အစင်းနဲ့ဘာဖြစ်လို့မျက်နှာပြမျက်နှာမရှိရလဲဟာမင်းတို့ဘာမှကြီးမင်းအွန်လိုင်းမွေးလာတဲ့သားသမီးတွေကအင်္ဂါလက်မစုံဘူးနော်ဆိုရှယ်ပေါ်မှာတက်လာတဲ့မင်းအွန်လိုင်းသားသမီးတွေမျက်နှာလည်းမပါဘူးခြေတော့လည်းမပါဘူးဘာမှလည်းမပါဘူးဟိုရင်းဟိုဟာလည်းမပါဘူးဒုံးဒီတွေဟောတော့မင်းတို့ဘာမှကြီးမင်းအွန်လိုင်းမွေးလာတာမျက်နှာလည်းမပါဘူးခြေတော့လည်းမပါဘူးဟိုရင်းဟိုကလည်းမပါဘူးအဲ့ဒါကြောင့်မင်းတို့မန်းလိုက်တဲ့အရာတွေအားလုံးကလည်းကြက်မပြေတဲ့ဟာတွေကြီးပဲအုံတော့လည်းမပြေအဲ့တော့မင်းအွန်လိုင်းကိုမင်းတို့စကားစောက်ယုံကြည်ကိုးကွယ်နေတဲ့လူတွေအားလုံးကြက်မပြေတင်းမပြေတွေကြီးပဲအကုန်လုံးဖြစ်နေအဲ့ဒါကြောင့်နော်ဟုတ်လားမဟုတ်ဘူးလားအဲဒါအမှန်တရားကိုပြောပြတာစိတ်ရင်လည်းဘာဖြစ်လဲဒီမိုကရေစီပဲလေနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆက်စီအဲကျမကြိုက်တော့ကျမရဲ့ရှိမှလာပြောလိုက်တယ်ရှင်းရှင်းပဲကျမသူ့သူပြောတာကိုနားထောင်မယ်ဒါပဲအဲနာဝါလားမသိဘူးဆက်သွားလားမသိဘူးနော်ဟမ်ကရင်လူမျိုးလည်းမင်းကုန်းထောက်မနေနဲ့ကချင်လူမျိုးလည်းမင်းကုန်းထောက်မနေနဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီနှစ်ပေါင်း80ဘာလုံးနိုင်လဲဟာမင်းတို့အကြမ်းမဲ့စစ်ကောင်စီနှစ်ပေါင်း80ဘာလုံးနိုင်လဲလို့အဲ့ဒါကျွန်တော်မေးကုန်မထုတ်ဘူးနှစ်ပေါင်း80ဘာလုံးနိုင်လဲအဲ့ဒါအဓိကမဟုတ်ဘူးလားဘိုးကျော်အောင်ဆန်းနဲ့ရဲဘော်၃ချိတ်ကြိုးစားခဲ့တဲ့တမတော်ကြီးကအခုမြောင်းနဲ့ရောက်သွားပြီဆိုတော့မင်းတို့မေးခွန်းထောက်ရမှာလေတတိရှိရှိနော်ဖင်ရားပြီးတော့ကရင်မျိုးလည်းသွားပြီးမေးခွန်းမထုတ်နဲ့ကချင်မျိုးလည်းမေးခွန်းမထုတ်နဲ့ရှမ်းပြည်နဲ့တောင်ပိုင်းကိုလည်းမေးခွန်းမထုတ်နဲ့တနင်္သာရီတိုင်းကိုလည်းမေးခွန်းမထုတ်နဲ့ကချင်ကရားကရင်ချင်းဘာမှမကန်ချောက်လည်းမေးခွန်းမထုတ်နဲ့မင်းတို့ရဲ့တက်မတော်သည်မြောင်းနဲ့ကိုဘလို့ရောက်သွားတာလဲကိုပဲမင်းတို့မေးခွန်းထောက်ရမှာဘယ်သူတွေကြောင့်မြောင်းနဲ့ရောက်သွားတာလဲဟုတ်တယ်မလားတောင်မင်းခွန်းထောက်ရပါလေမြန်မာနိုင်ငံမှာပြဿနာဖြစ်တာကရင်စားထားတာမဟုတ်ဘူးမြန်မာနိုင်ငံမှာပြဿနာဖြစ်တာတာကချင်စားထားတာလည်းမဟုတ်ဘူးမြန်မာနိုင်ငံမှာပြဿနာဖြစ်တာချင်းလူမျိုးလည်းမစားထားဘူးမြန်မာနိုင်ငံမှာပြဿနာဖြစ်တာတာအညာသူအညာသားလည်းမစားထားဘူးဖင်ရားပြီးမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းစားထားတာအဲ့ဒါကြောင့်မင်းတို့ကမေးချင်ဘူးသူမေးရမှာလဲအကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းကိုမေးသဘောပေါက်လားမသိသူတို့ကသူတော်ကောင်းကြီးလှုပ်ချင်တယ်လားကင်းကိုလက်ညှိုးထိုးပြီးသူတို့ကသူတော်ကောင်းပေါ့အဲကချင်းကိုလက်ညှိုးထိုးပြီးသူတို့ကသူတော်ကောင်းလောက်မယ်အဲကချင်းကရားကင်းချင်းဗမာမော်ကိုင်းရဲ့သူတို့ကလက်ညှိုးတွေထိုးပြီးတော့မင်းတို့ကြောင့်လောက်ပြီးသူတို့ကသူတော်ကောင်းလောက်မယ်မရဘူးနော်မရဘူးသဘောပေါက်တယ်နော်မရဘူးအမလေးနော်အဲ့ဒါကြောင့်အကြမ်းမဲ့စစ်ကောင်စီကမင်းတို့တအိမ်သားလုံးမူလာတန်းတော်မအောင်တဲ့လူတွေကိုသူအရန်ကြိုက်တယ်စစ်တပ်တွေကိုအသေးသွင်းတာမူလာတန်းအစင်းလောက်ကိုအတွေးကောင်မရှိတဲ့ကောင်တွေသူအများကြီးပဲခေါ်သွားတယ်နော်အများကြီးပဲခေါ်သွားပြီးတော့မှအာသူအုံနောက်တည်းစနစ်တကျဖျက်ဆီးလိုက်တယ်အဲ့ဒါကြောင့်သူတို့မန့်နဲ့မန့်နေရသူတို့ရဲ့အာဏာချက်ကိုဖော်ပြနေတာဖြစ်တယ်သူတို့မန်းနဲ့ကောမန့်နေရလေသူတို့ရဲ့အတိုင်းဝိုင်းရဲ့ပတ်ဝန်းကျင်ရဲ့တံပိုးသူတို့အတိုင်းဝိုင်းရဲ့စဉ်စားတွေးခေါ်အားသူတို့အတိုင်းဝိုင်းရဲ့တိုင်းပြည်ပေါ်မှာစဉ်စားတွေးခေါ်မှုမရှိတာပြည်နယ်ပေါ်မှာစဉ်စားတွေးခေါ်မှုမရှိတာတိုင်းသားတွေပေါ်မှာအလေးနဲ့တံပိုးထားတဲ့စိတ်ဓာတ်တွေမရှိတာဒါတွေအားလုံးကိုသူတို့ကဖော်ပြနေဖော်ပြနေဆိုတော့ပြည်သူ့ဘက်တော်သားတွေကပြင်းတာပေါ့ပြည်သူ့ဘက်တော်သားတွေက
အားလုံးနဲ့တာဇာတာဖြစ်တယ်နော်ပြည်သူပြည်သားနဲ့တာဇာတာဖြစ်တယ်တိုင်းတိုင်းနဲ့တာဇာတာဖြစ်တယ်မျိုးဆက်တစ်တည်းနဲ့လည်းတာဇာတာဖြစ်တယ်အားလုံးအားလုံးသူတို့အကြမ်းမဲ့စစ်ကောင်စီအုပ်စုကိုကြီးလိုက်နှပန်းလုံးနေတာလွယ်လို့ဘာမှတူးတက်လာတာမရှိဘူးအခုတော်လိုင်းရအလဲပိုင်းတိုင်းပဲကြံတော့တယ်အဲ့ဒီအလဲပိုင်းတိုင်းပဲကြံတော့တဲ့ဟာကိုအာသူတို့ပွဲတွေဖြစ်နေကြတာမပြီးတော့အဲ့ဒီပွဲတွေဖြစ်နေတဲ့အရာကိုကျွန်တော်တွေအာရုံမစိုက်ပါနဲ့နိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ထောင်ဆန်းစုကြည်လည်းပြောတယ်နော်လှုပ်တင်လှုပ်တိုက်တာကိုလှုပ်ပါတဲ့လှုပ်တင်လှုပ်တိုက်တာကိုရနိုင်ပြီတဲ့အဲ့မြန်မြန်လှုပ်ဖို့အရေးကြီးတယ်နော်ကျွန်တော်တို့ကတော့မလေးအလဲပိုင်းထဲမှာဘလောက်ပဲပွဲတွေပဲထတာဘာပဲလှုပ်လို့ကျွန်တော်တို့မျိုးဆက်တစ်တည်းအားလုံးကလေကြောက်ပြပြမယ်သတင်းမီဒီယာတော်မှမြောက်ရီနဲ့မြန်မာရုံမြင့်တန်ကြားနဲ့မြန်မာပြည်တွေကအဲ့ဒီပေါက်လို့ပဲသာသတင်းမီဒီယာကိုမခေါ်ဘူးနော်မခေါ်ဘူးအခုတကယ်တော်လိုက်နေမြည်တွေတွားကြည့်လိုက်ကဘာထိတ်တန်းမီဒီယာတွေပဲခေါ်တယ်ကဘာထိတ်တန်းမီဒီယာတွေမှာတကယ်တော့တန်းဖြစ်တဲ့မီဒီယာတွေကိုပဲခေါ်တယ်နော်သူတို့ကတန်းရွှေခေပုံစံလိုမျိုးသူတို့ကသတင်းတွေပိတ်ချင်တယ်တင်းစိန်ခေပုံစံလိုမျိုးသတင်းတွေပြန်ပိတ်ချင်တယ်မရဘူးနော်မြန်မာနိုင်ငံမှာသူတို့အလဲပိုင်းတိုင်းမှာရေကြီးပြလို့မရလို့ကြည်လွမ်းမှုမှုတွေနဲ့အမျိုးမျိုးသနာကျင်တာပြုမလားအာဆုံးနေပါပဲဒါပေမဲ့ကမ္ဘာထိပ်တန်းမီဒီယာတွေကမြန်မာနိုင်ငံအလဲပိုင်းကိုသွားကိုမသွားတာဘာတွေဝဲစိတ်ဝင်စားနေဆိုတော့တော်လိုင်းညီကိုမောင်နှမတွေကိုစိတ်ဝင်စားတယ်ကိုမျိုးကိုရကိုဒေတာတွေကိုစွန့်ခွာလာတဲ့သူတွေကိုစိတ်ဝင်စားတယ်စစ်ပီးရှောင်းတွေကိုစိတ်ဝင်စားတယ်အခက်ခဲဖြစ်ပျက်နေတဲ့သူတွေကိုစိတ်ဝင်စားတယ်သူတို့ကိုပဲကမ္ဘာထိပ်တန်းမီဒီယာတွေကတံမိုးထားပြီးတော့မှလာရောက်ပြီးတော့မှတွေးဆတာတွေအင်တာဗျူးတာတွေမိမျက်နာတွေကိုပဲလုပ်တယ်ဘာကြောင့်လဲသူတို့ကเนาะသူတို့စီမမြန်မာနိုင်ငံနဲ့ပတ်သက်တဲ့အမှန်တရားရှိတယ်။သူတို့စီမမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတကယ်အချိုးအကွေ့အပြောင်းလဲရှိတယ်။အဲ့ဒါဒီတာလဲအမှန်တရားအစ်စ်တယ်။အဲ့ကြောင့်သူတို့ဘလို့ခံခဲ့ရတာလဲ။ဘာတွေတွေးကြုံခဲ့ရတာလဲ။ဘာတွေကြောက်မဲ့ဖွယ်ရည်ရင်ဆိုင်ခဲ့ရတာလဲ။ဘာကြောင့်ဒီလူဘဝကိုရောက်သွားတာလဲ။ဘာကြောင့်ဒီလူအချိုးအကွေ့ကိုရောက်သွားတာလဲ။အဲအဲ့ဒါပဲ။တကယ်မြန်မာနိုင်ငံနဲ့ပတ်သက်တဲ့သူတည်တနာလုပ်တဲ့လူတွေကလေတကယ်တော်လိုင်းကြီးကိုမောင်နှမတွေကိုပဲချင်းကပ်ပြီးသူတို့တေးချမေးတယ်အဲ့ဒါအမှန်တရားထွက်တယ်ကိုဝါရီကမထွက်ဘူးကိုဝါရီကစပွန်ဆာတွေစပွန်ဆာတွေဟာမြန်မာနိုင်ငံမှာသိတယ်မလားတခါလဲဟိုပတ်ဆောင်ရိုင်းနေထုတ်လို့ရတယ်လေပေါ်တော့လူချင်းတလောက်ရိုင်းနေထုတ်လို့ရတယ်ပတ်ဆံတွေအများကြီးရှိတယ်အားကြောင့်ပြန်တော့အရာတွေကိုစပွန်ဆာတွေပေးတဲ့နီလန်းနေနဲ့ဖြန့်တယ်။ဘားရီကလက်တီမှာဖြန့်တယ်အမျိုးမျိုးပေါ့အခုရေးပေးမှလည်းအကြမ်းမစစ်ကောင်စီမရောက်လိုက်ထုတ်တဲ့ဟာလားပတ်စံတွေရိုင်းနေထုတ်ထားတဲ့ဟာတွေအများကြီးဖြတ်မလိုက်တယ်။ဒီလူလှူတယ်ပေါ့ဘာညာကြီးกว่าနဲ့နော်အရာတွေကအဖြေမဟုတ်ဘူးကျွန်တော်ပြောပြချင်တာဒီကွာမိုးလေဝသဆိုလို့ရှိရင်မိုးလေဝသနဲ့ပတ်သက်တဲ့ဤပညာတွေဒီတန်တရားပညာပေးတွေအများကြီးအရာတွေကမှအဖြေဒါတွေကအဖြေလည်းမဟုတ်ဘူးနော်နားမလဲပါရိုက်ပြည်သူလူထုကိုသူတို့လှုပ်လို့ရမယ်။အတွေးခေါ်မှာအားနေတဲ့ပြည်သူလူထုနော်အာနောက်ပြောင်းမှာဘူသူကမှာအားနေတဲ့ကြီးရွာတွေဒေသတွေကိုသူတို့ချင်းရိုက်လို့ရမယ်။နော်တကယ်အတွေးခေါ်မှာဟဲ့လားတိတ်ပတ်နီးရကြစဉ်းစားတတ်တဲ့လူတွေတဘာမဘီးအန်ရကိုကြုံမြင်တဲ့လူတွေကြုံသုံးတတ်တဲ့လူတွေအဲ့လိုတိုင်းသားတွေကအများကြီးရှိကုန်ပြီခုမြန်မာနိုင်ငံကလိန်လို့မရတော့ဘူး။သူ့ရဲ့နီးနဲ့သူ့ရဲ့လမ်းကြောင်းနဲ့အများကြီးခုအများကြီးတုတ်တက်တဲ့ဟာအများကြီးရှိအဲ့ဒါလေကျွန်တော်တို့ကတတိထားပြီးတော့မှရှောင်ရှားတဲ့အရာတွေကိုရှောင်ရှားရမယ်တတိထားတဲ့အရာတွေတတိထားသိရမယ်လို့ဒါကျွန်တော်ပြပြချင်ပါတယ်ကဲကျေးဇူးတင်ပါတယ်ဒီနေ့ညကတော့ဒီလောက်ပါပဲကျွန်တော်တို့တွေပြန်ဆောင်ကြမယ်ကြမ်းမိုက်ပြီးဆိုင်ပါเนาะပြည်သူ့ဘက်တော်သားတွေအားလုံးလည်းကြမှာပါလေဒီနေ့ကတော့ကျွန်တော်တို့တွေကဒီမှာဝါသားတို့တို့လှုပ်ရှားပါတယ်နော်ဝါသားတို့တို့လှုပ်ရှားတယ်အရန်ကောင်းတယ်တဲ့နော်ဝါသားတို့တို့လှုပ်ရှားတယ်အဲ့တော့ဟိုအိမ်ကလည်းအရန်သတိရကြတယ်ပေါ့နော်ကိုမျိုးကိုရကိုတီတော်လည်းအရန်သတိရကြဆိုတော့ဝါသားတို့တို့လှုပ်ရှားကြတယ်လှုပ်ရှားကြတယ်ဘက်ဘက်ကနေပြောမှကုညီဝင်းရံပြီးတဲ့အလူရှင်တွေပြည်ရင်းပြည်ပါအလူရှင်တွေအားလုံးအထူးကျေးဇူးတင်ပါတယ်နော်အဲအဲ့ဒါဝ
ဝတ္တတို့လှူဆကြပါတယ်အဲ့တော့ပြင်းပြင်းပြပါလူရှင်နေအားလုံးအထူးကျေးဇူးတင်ပါတယ်လို့ပြောပြချင်ပါတယ်နော်โอเคအားလုံးကျေးဇူးတင်ပါတယ်ရပ်ဆုံးကြမယ်နော်โอเค